ဆိုဝိုင်းကစတင်ကအမေရိကန်ဒေါ်လာဈေးကျဆင်းလာပြီးနောက်ပြန်ပန်းရွှေဈေးကွက်မှာရွှေဈေးကျလာပြီးဂျမုန်တိုင်းရွှေလုံငန်းရှင်တွေရဲ့သက်မှတ်ဈေးနှုန်းကတော့မြင့်တက်လာတယ်လို့စုံစမ်းသိရပါတယ်။နိုင်ငံခြားငွေလဲဈေးကွက်အတွင်းအမေရိကန်ဒေါ်လာနဲ့ကျပ်၄ရောင်900သုံးစက်မှ9,200ကကွာတယ်။ဒေါ်လာကိုကျက်နေရနေပါလားကွာတယ်။ဒီနေ့ဆိုအပြစ်မှအရွေးယူမယ်ဆိုအဝယ်ကဒေါ်လာ9,200ပေးရမယ်။ကျောင်းမယ်ဆိုရင်9,000ရတယ်။အဲ့ဒီလောက်ပဲလို့ဒေါ်လာရောင်းဝယ်သူတူက ARE Times ကိုပြောပါရတယ်။ပြင်ပဈေးကွက်ပေါင်ဈေးမှာအကယ်ဒမီအခောက်ရွှေတစ်ချက်သားနဲ့65,300ရှိတယ်လို့စုံစမ်းသိရပါတယ်။စက်တင်ဘာ29ရက်ကနေ20ရက်3ရက်အတွင်း ရန်ကုန်တိုင်းဒေသကြီးရှလုံးမန်းရှင်များအသင်းရဲ့တက်မှတ်နှုန်းသားမှာအကယ်ဒမီအခောက်ရွှေတစ်ချက်သားနှင့်ကျက်သသိန်းနီးပါးမြင့်တက်လာပါတယ်။စက်တင်ဘာ29ရက်နေ့မှာအကယ်ဒမီအခောက်ရွှေတစ်ချက်သားနှင့်ကျက်50သုံးသိန်းမှစက်တင်ဘာ27ရက်နေ့မှာတော့ကျက်58သိန်း56,500တစ်တွဲမြင့်တက်မှတ်လိုက်တယ်လို့ရန်ကုန်တိုင်းရှလုံးမန်းရှင်များအသင်း YGE ထံကသိရပါတယ်။အစိုးရအသင်းသက်မှတ်ဈေးနှုန်းအတိုင်းရွှေဆိုင်တွေကအရောင်းအဝယ်ပြုလုပ်ကြဖို့နေ့စဉ်ထုတ်ပြန်လျက်ရှိနေပါတယ်။နိုင်ငံခြားငွေလဲနှုန်းနာဈေးကွက်အတွင်းတရုတ်ဝန်ဈေး တပြေးပြေးကျပ်9,900ရောင်းရှိလာခြင်းဖြစ်ပြီးအကယ်ဒမီအခောက်ရွှေဈေးကျပ်66သိန်းကနေကျဆင်းလာခြင်းဖြစ်ပါတယ်။စစ်ကောင်စီအားဒေါ်လာဝင်ရောက်ရာလမ်းကြောင်းဖြစ်တဲ့ပို့ကုန်တင်ပို့သူတွေထံကပို့ကုန်ရငွေ2နှစ်စာထပ်မံတောင်းခံပြီးနိုင်ငံကြီးသားပိတိုင်ရဲ့လိုအပ်ကြောင်းစစ်ကောင်စီရဲ့မြန်မာနိုင်ငံတော်ဘူပန်ကစက်တင်ဘာ27ရက်နေ့မှာထုတ်ပြန်ထားပါတယ်။